အားလုံးမိင်္ဂလာပါကျမတို့အခုဒီအပတ်မှာဖျားခင်ကိုချီးမွမ်းကိုးကွယ်ခြင်းအကြောင်းကိုကျမအနေနဲ့ဆီးရီးလေးနဲ့နှုတ်ကပတ်တော်ဝင်ခဲ့သွားခြင်းပါတယ်ကျမဒီအပတ်မှာလည်းเนาะပြီးခဲ့တဲ့တနင်္ဂနွေနေ့ကလည်းဖျားခင်ကိုးကွယ်ခြင်းအကြောင်းကိုနှုတ်ကပတ်တော်ဟောပြောခဲ့တယ်ကျမရဲ့အထက်မှာအလုံးမဖျားခင်နှိုးစော်တဲ့ချီးမွမ်းကိုးကွယ်ခြင်းနှိုးထားမှုအချိန်ရောက်နေပြီဖြစ်တယ်ဖျ
ပြီးတော့သိနိုင်ဖို့ရအတွက်ကျွန်မအနေငယ်ပြောပြသွားချင်တာဖြစ်တယ်။ Praise ဆိုတဲ့အရာကတော့ဖခင်ဖြစ်ခြင်းကိုအမွန်းတင်ပြီးတော့ချမွန်ခြင်းဖြစ်တယ်။ဒါပေမဲ့ Worship ကတော့ဖခင်ကိုမြတ်နိုးခြင်းဖြစ်တယ်။ Adoration ဆိုတဲ့ဖခင်ကိုမြတ်နိုးခြင်းကိုပေးအပ်ခြင်းဖြစ်တယ်။အဲ့တော့ဒီနှစ်ခုကမတူပါဘူး။ချမွန်ခြင်းဟာကျမတို့လူတွေကိုလည်းပေးလို့ရတယ်။နော်။ဒါပေမဲ့ကိုယ်ခွေခြင်းကတော့လူတွေကိုပေးလို့မရဘူးဖြစ်တယ်။အဲ့တော့ဒီနေ့မှာတော့ပထမဦးဆုံးအပိုင်းဖြစ်တဲ့ချီးမွမ်းခြင်းအကြောင်းကိုကျွန်မအနေနဲ့ပြောသွားခြင်းနဲ့အဲ့တော့ချီးမွမ်းခြင်းဘာကြောင့်မလို့ကျွန်မတို့ဖခင်ကိုချီးမွမ်းဖို့ရန်အတွက်လိုအပ်တာလေ။ဘာကြောင့်လဲဆိုတော့ဖခင်ကချီးမွမ်းခြင်းကိုခံထိုက်လို့ဖြစ်တယ်။ကျွန်မတို့လူလူချင်းတောင်မှနော်ကျွန်မတို့တကယ်ပဲတော်တဲ့သူတွေနော်ကောင်းတဲ့သူတွေဆိုရင်လူတွေကချီးမွမ်းကြတာဖြစ်တယ်။ဥပမာကျွန်မတို့ဘောလုံးမွေးတစ်ပွဲသွားတယ်တစ်ဖက်သင်းကတစ်ဖက်ကိုဂိုးသွင်းလိုက်တဲ့အခါမှာလူတွေကဘာလုပ်ကြလဲချီးမွမ်းကြတယ်အားလုံးကလက်ခုပ်အတီးပေးကြတယ်နော်တော်တယ်လို့អော်ကြတယ်စသဖြင့်လူတွေကချီးမွမ်းတယ်ဘာကြောင့်လို့လဲအဲ့ဒီသူကချီးမွမ်းခံထိုင်လို့ဖြစ်တယ်ဟုတ်တယ်နော်အဲ့လိုပဲကျမတို့ဒီလေဖះကိုချီးမွမ်းခြင်းဟာဖះသခင်ကချီးမွမ်းခံထိုင်လို့ဖြစ်တယ်ဖះသခင်ကတိတ်ကိုကောင်းမြတ်လို့ဖြစ်တယ်ဖះကကောင်းမြတ်တဲ့အတွက်ကျမတို့ချီးမွမ်းဖို့လိုတယ်ပြီးတော့ဖះကတိတ်ကိုကြီးမြတ်တဲ့အတွက်ချီးမွမ်းဖို့လိုတယ်ကောင်းမြတ်ခြင်းနဲ့ဘုရားခင်ကြီးမြတ်ခြင်းကမတူပါဘူး။ရဲ့ကောင်းမြတ်ခြင်းဆိုတာကတော့သင်ရဲ့အသက်တာမှာဘုရားကောင်းမြတ်ခဲ့တဲ့အရာတွေဖြစ်တယ်။ဒီအရာတွေကိုကျမတို့ကကျေးဇူးတော်ချီးမွမ်းဖို့လိုအပ်တယ်။ဘုရားခင်သင်ကိုကျမ်းမာခြင်းပေးတယ်။ဘုရားခင်သင်ကိုနေစရာပေးတယ်။ဘုရားခင်သင်ကိုတောက်စရာပေးတယ်။နော်နားစရာပေးတယ်။အကောင်းဆုံးအလုပ်တွေပေးတယ်။မိသားစုတွေပြင်ဆင်ပေးတယ်။ဒါတွေဟာဘာလဲ။ကျမတို့ရဲ့အသက်တာမှာဘုရားလုပ်ပေးခဲ့တဲ့အရာတွေဖြစ်တယ်။ဒီအရာတွေကကျမတို့ကျေးဇူးတော်ချီးမွမ်းဖို့လိုအပ်တယ်။ဖျားခင်တိတ်ကောင်းမြင်လို့ hallelujah ဒါပေမဲ့ဖျားခင်ဂုံတော်ကိုချီးမွမ်းခြင်းဆိုတာတော့ဖျားသင်ကိုလှုပ်ပေးပေးမလှုပ်ပေးပေးဖျားခင်ဟာကြီးမြတ်စေပဲဖြစ်တယ်ဖျားခင်ကဘုန်းကြီးတဲ့ဖျားဖြစ်တယ် he is the creator god ကျမတို့အားလုံးကိုဖန်ဆင်းတဲ့ဖျားဖြစ်တယ် तू ဟာ omnipotent အရာခသိန်းကိုတဆွမ်းနိုင်တဲ့ဖျားဖြစ်တယ် omniscient အရာခသိန်းကိုသိနာလေတဲ့ဖျားခင်ဖြစ်တယ်အာမင်အဲ့တော့ဖျားခင်ဟာကြီးမြတ်တဲ့ဖျားဖြစ်တယ်ဒါကြောင့်မို့လို့ကျမတို့ကသူ့ကိုချီးမွမ်းဖို့ရန်အတွက်လိုအပ်တယ်သူရဲ့ဖြစ်ခြင်းကိုချီးမွမ်းရမယ်။အာမင်။အဲ့တော့ချို့ကပြောတယ်။ဖခင်ကျွန်တော်ပေါ်မှာမကောင်းမြတ်ဘူး။ညီကောင်မတို့အခုလက်ရှိအခြေအနေကိုကြည့်ပြီးတော့ပဲချီးမွမ်းမှုမဟုတ်ပါဘူး။ဖခင်ရဲ့ကြီးမြတ်ခြင်းကိုမြင်ပြီးတော့ချီးမွမ်းမှုဖြစ်တယ်။အခုအချိန်မှသင်ခက်ခဲတာဖြစ်ကောင်းဖြစ်လိမ့်မယ်။အခုအချိန်မှငိုနေရတာဖြစ်ကောင်းဖြစ်မယ်။ဒါပေမဲ့လည်းချီးမွမ်းလို့မရတော့တာမဟုတ်ဘူးဖြစ်တယ်။ဖခင်ရဲ့ကြီးမြတ်ခြင်းကမနေ့ယနေ့နောင်ကာလမပြောင်းဘဲနဲ့ကြီးမြတ်စေပဲဖြစ်တယ်ဆိုတဲ့အရာကိုမိတ်ဆွေကနားလဲစေချင်တယ်။ကျမတို့ကအစအလေအဆုံးဘဝရဲ့အရာခက်သိမ်းကိုနားမလည်နိုင်ပါဘူး။ဒါပေမဲ့ဖခင်ခင်ကအစဉ်အမြဲတမ်းကောင်းမြတ်မယ်ဆိုရလို့ကျမ်းစာတွေကနေလာတဲ့ဂတိတော်ဖြစ်တယ်။ဖခင်ကဒီလိုပြောတယ်။ငါဟာမနေ့ယနေ့နောင်ကာလမပြောင်းနေဖခင်ဖြစ်တယ်။ဖခင်ကအစမှကောင်းမြတ်ခဲ့တယ်လို့ပြောမှုအဆုံးထိတိုင်ကောင်းမြတ်ဦးမယ်ဖခင်ဖြစ်တယ်။ hallelujah ဒါကြောင့်မို့ကျမတို့ကဖခင်ခင်ကိုချီးမွမ်းဖို့ရန်အတွက်လိုအပ်တယ်အာမင်အဲ့တော့ကျမတို့လူတစ်ယောက်ကကောင်းရင်တော့မှကျမတို့ချီးမွမ်းဖို့လိုအပ်တယ်ဆိုရင်ဖခင်ကိုဆိုဒီထက်မကတော့မှကျမတို့ကပို့ပြီးတော့ချီးမွမ်းဖို့ရန်အတွက်လိုအပ်တာဖြစ်တယ်အာမင်အဲ့တော့တချို့ရဲ့မိရဘလို့အချိန်မှကျွန်တော်ကျမချီးမွမ်းရမယ်လေဒီကောင်မတို့အချိန်နေခတ်သိမ်းမှကျမတို့ချီးမွမ်းရမှာဖြစ်တယ်ကောင်းတဲ့အချိန်ဖြစ်ပါစေဆိုးတဲ့အချိန်ဖြစ်ပါစေဖခင်ကိုချီးမွမ်းဖို့ရန်အတွက်လိုအပ်တယ်အာမင်အဲ့တော့နော်ကျမတို့ကျမ်းစာတွေမှာဟဘကုတ်အခန်းကြီး3အငယ်18မှာဆိုရင်သင်မောသဖမဲ့မပွင့်ရစပစ်ပင်မတိရတန်လွင်မင်းအကျိုးကျေးဇူးကိုမျှော်လင့်ရမခံရလေတို့ဒီအသီးနှံကိုမပေးရတိုးချန်၌တိုးကုန်၍တင်းကုန်၌နွားမရှိရသို့တော်လေထာရဖျား၌ငါဝမ်းမြောက်၍ငါ့ကိုကဲ့တင်တော်မူသောဖခင်ကိုအမိပြုလျက်ရှင်လန်းမည်အရှင်ထာရဖျားသည်ငါ၏အစွမ်းတတိဖြစ်တော်မူ၏ငါခြေကိုသမင်ခြေကဲ့သို့ဖြစ်စေ၍ငါ၏မျက်ရအရက်ပေါ်မှာငါ့ကိုနေရာချတော်မူမီအမေအဲ့တော့ဟဘကုတ်ကြုံရတဲ့အချိန်ကသမောတဖမ်းမင်းလဲမသိဘူးအပွင့်လဲမပွင့်ဘူးဒါပေမဲ့အချိန်နေတဲ့အားလုံးမကောင်းပေမဲ့လေပဲဖရာသခင်မှာ तू ဝမ်းမြောက်ပြီးတော့ဖရာသခင်မှာ
तू शुल्ला में तो नहीं आप ही बोलो प्यार के ना तू सभी रो चीमा में अरे निको मामा रो चीमा जन्दी चेने कांगलो बे चीमा ना महोपुप्य दे योंजी जने चीमा में प्यार ये पिछे मते योंजा में प्यार के मच्छा के मालो रो में यार को चीमा या में रजमुलो आओ माँ अंगेशा को महापको का ये था रा पिये ना ये छे को तो में छे के तो पिसे ये ना इन्हें या ये पोमा ना को निया चारों मच्छा के मत्ते को प्यार के ना निया ये को पोपी में सो को निंबीरो योंजी जने चीमा या में पिये अमे अच्छे निकाओ मा चीमा ना रो में योंजी दुबले चीमा दा दावे में अच्छे नि मकाओ ने अच्छे मा बेले प्यार के को काम या देलो प्यो ना ना रो योंजी जन शीरे योंजी दु पिये हालेलुया अच्छे निकाते मा चीमा या